The ceremony of 2017, the Naga New Year Festival is going to be started soon. So, respected His Excellency U Tinjo, the President of the Republic of the Union of Myanmar and his lady wife, the Union Ministers, the Chief Minister and the Cabinet Members of the Gan Region, the Members of Parliament, the Region, District and Township Level Authorities, the Ambassadors of European Union in India, special guests from abroad, special invitees, delegates of the Naga Traditional Literature and Culture Committee, and beloved Naga brothers and sisters, may I request you all to take your respective seats. ကျောင်းလာကြတဲ့ဧည့်သည်တော်များအားလုံးကိုစိတ်နှပြချမ်းသာကြပြီးတော့မင်္ဂလာပါပါတယ်အခုလိုနာဂတိုင်းသားတို့ရဲ့ရိုးရာနှစ်သိပ်ကိုပွဲတော်ကြီးကိုတယောက်ခွင့်ရတဲ့အတွက်ကျွန်တော်အများကြီးကျေးဇူးတင်ပါတယ်ကျွန်တော်တို့ကိုကျွန်တော်နဲ့ကျွန်တော်အစိုးရဖွဲ့ဝင်များကို ဒီလိုအခမ်းအနားကြီးကိုတက်ရောက်ခွင့်ရအောင်ဖိတ်ကြားပေးခဲ့တဲ့နာဂကိုပိုင်းဦးကျော်ကျွန်တော်ကဒလိုနာဂတိုင်းသားကြီးကိုမောင်နှမကြီးရဲ့အင်တာနေဒူးနေမြဖြစ်တဲ့နှစ်သိပ်ကိုပွဲတော်ကြီးကိုမမျောလင်းမဲနဲ့ကျွန်တော်ရောက်ရှိခဲ့ရပါတယ်ကျွန်တော်အသက် 80 ကျော်ခဲ့ရတာဖြစ်ပါတယ်ဒီအခွင့်အရေးကိုပေးခဲ့တဲ့တောင်ရှိပုဂ္ဂိုလ်များတပ်ဖက်နိုင်ငံကတောင်ရှိပုဂ္ဂိုလ်များအားလုံးကိုလည်းသူကျေးဇူးတင်ရှိကြအောင်ပြောကြားလိုပါတယ်ဒီကျွန်တော်တို့အခုဒီမှာရောက်လာတော့ကျွန်တော်ဘာတွေ့ရလဲဆိုတော့တလောက်တာယာတဲ့နေရာတောတောင်တဘာဝ ကျွန်တော်တို့တဘာဝအလှမပြည့်စည်သေးတဲ့နေရာနောက်ပြီးတော့ကျွန်တော်တို့အင်မတန်တန့်ရှင်းတဲ့လေကိုရှူနေရတဲ့နေရာမှာနေရတဲ့နာဂတိုင်းသားကြီးကိုမောင်းနှမကြီးဟာတနေရာနဲ့တနေရာသွားရေးလာရေးအင်မတန်ခက်ခဲပေမဲ့ဒီလိုနေရာမျိုးကိုဘာကြောင့်ခက်ခဲခက်ခဲခက်ခဲခုံခုံမဲမဲတွေ့တာနေကြတယ်ဆိုတာအခုမှကျွန်တော်သဘောပေါက်ပါတယ် တာယာတဲ့ရှုမြော်ကင်းနေရာပတ်လည်မှာရှိနေပါတယ်အေးများတဲ့တန့်ရှင်းတဲ့လေကိုလည်းအမျိုးရှူဆိုင်နေကြပါတယ်တလုံးတာယာလှပတဲ့ကောင်းမွန်တဲ့တဘာဝအပြီးတဲ့เนาะကျွန်တော်တို့ခွင့်ရေးတို့ရတဲ့ဒေသမှာနေရတဲ့ပုဂ္ဂိုလ်တွေဟာကံလဲထူပါတယ်အကြောင်းကြောင်းကြောင့်ဖုံယုံမှုနောက်ကျနေတဲ့အပိုင်းတွေရှိပါတယ်ဒီအပိုင်းကိုတော့ကျွန်တော်တို့ မနေ့ကလည်းကျွန်တော်တို့လူထုနဲ့တွေ့ဆုံပွဲမှာကျွန်တော်နဲ့အတူပါဝင်လာပါလာတဲ့ပြည်တော်စုဝန်ကြီးများကလည်းတတ်နိုင်တဲ့ဘက်ကဘယ်လိုဖြည့်ဆည်းပေးမယ်ဆိုတဲ့ဟာကိုတို့တတ်နိုင်တဲ့မြတ်လုပ်ပေးမယ်ဆိုတဲ့ဟာစေနာအပြည့်အဝနဲ့ဘာလုပ်ပေးနိုင်မယ်နောက်ပိုင်းဘာတွေလုပ်ပေးမယ်ဆိုတဲ့ဟာတွေကိုပြောပြခဲ့ကြပါတယ်နောက်ပိုင်းမှာလည်းဆက်ပြီးတော့ ကျွန်တော်အနေနဲ့လဲကျွန်တော်တို့အစိုးရအဖွဲ့တာဝန်ယူနေတဲ့အချိန်မှာဒီကာလတောက်လျှောက်မှာဒီနာဂတိုင်းသားညီကိုမောင်နှမတွေနေတဲ့နေထိုင်ကြတဲ့ဒီဒေသရဲ့တိုးတက်ဖွံ့ဖြိုးရေးအတွက်ပညာရေးကျန်းမာရေးအဆက်အသွယ်ရာဒီတိုင်းသားညီကိုမောင်နှမတွေအရေးကိုမမေ့ဘဲနဲ့တတ်နိုင်သမျှဆောင်ရွက်သွားပါမယ်ဆိုတာကိုလည်းကတိပြုပြောကြားလိုပါတယ် ဟောဒီဟိုကျွန်တော်နောက်တစ်ခုပြောချင်တာကတော့ဒီနေ့တိုင်းသားနာဂတိုင်းသားညီကိုမောင်နှမတွေစူးစူးစီးစီးနဲ့အခုလိုအေချမ်အင်မတန်အေးပေမဲ့တာယာနဲ့နာနဲ့ခင်းမှာစူးစူးဝေဝေတွေ့ရပြီးတော့အားလုံးပျော်ပျော်ရွှင်ရွှင်တွေ့ရအတွက်ဝန်တာပါတယ်ကျွန်တော်အနေနဲ့ကတော့ဒီနေ့ဒီခါဟာကျွန်တော်တို့ နိုင်ငံတော်တိုင်းပင်ကပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်နဲ့
ကျွန်တော်တို့အစိုးရအဖွဲ့မျှော်မှန်းထားတဲ့เนาะကျွန်တော်တို့ Federal Democracy ပြည်အောင်စုမြန်မာနိုင်ငံတော်ကြီးမကြခင်ရောက်ရှိမယ်ဆိုတဲ့အတိတ်နမိတ်လိုပဲကျွန်တော်ယူဆကြပါတယ်เนาะကျွန်တော်တို့အားလုံးဒီမြန်မာနိုင်ငံမှာအနှံ့အပြားမှာနေတဲ့တိုင်းသားညီကိုမောင်နှမတွေအားလုံးအေးအေးချမ်းချမ်းနဲ့ဒီလိုပဲပျော်ပျော်ရွှင်ရွှင်ဒီနေ့တွေ့ရသလိုတို့ရဖို့ကာလကမဝေးတော့ဘူးလို့ကျွန်တော်စိတ်ထဲမှာဒီလိုပဲအတိတ်နမိတ်ယူခြင်းပါတယ်ဖြစ်လာမယ်လို့လည်းကျွန်တော်ယုံကြည်ပါတယ်အဲ့ဒီစကားကိုပြောကြရင်လည်းကျွန်တော်နဲ့ကျွန်တော်အစိုးရဖွဲ့ဝန်ကြီးများဟိုဒီနေ့ဒီအခမ်းအနားကိုတက်ရောက်ခွင့်ပေးခဲ့တဲ့တပ်ဆိုင်ရာဒေသတာဝန်ခံပုဂ္ဂိုလ်များကိုကျေးဇူးတင်တဲ့အကြောင်းပြောကြရင်လည်းနာဂကိုပိုင်းဥချုပ်ကွင်းရဒေသရှိတိုင်းသားညီကိုမောင်တော်မအားလုံးချမ်းချမ်းမမချမ်းချမ်းသာသာရှိကြပြီးတော့ကျွန်တော်တို့ပြည်내ပြည်မမခွဲကြဘဲနဲ့ကျွန်တော်တို့ညီကိုမောင်တော်မများတစ်ဖွဲ့လက်တွဲပြီးတော့ကျွန်တော်မြန်မာနိုင်ငံတော်ကြီးဖွံ့ဖြိုးတိုးတက်ရေးအတွက်ဝိုင်းဝန်းဆောင်ရွက်ကြစွာဆောင်ရွက်ကြပါစို့လို့နှိုးဆော်ရင်းနဲ့ညီကုန်းကျုပ်စကားပြောကြားခဲ့ပါတယ်အားလုံးကျေးဇူးတင်ပါတယ်